Select expression ဝါကြများချက်ထွေရေးသားခြင်းဖြစ်ပါတယ်စကြည့်အောင်ပါ I eat mohinga ကျွန်တော် mohinga စားတယ် I eat mohinga as breakfast ကျွန်တော်မနက်စာ mohinga စားတယ် I eat a bowl of mohinga as breakfast ကျွန်တော်မနက်စာ mohinga တစ်ပွဲစားတယ် I usually eat a bowl of mohinga as breakfast ကျွန်တော်မနက်စာကိုများသောအားဖြင့် mohinga တစ်ပွဲစားတယ် I usually eat a bowl of spicy mohinga as breakfast ကျွန်တော်မနက်စာကိုများသောအားဖြင့် mohinga ဆက်ဆက်တစ်ပွဲစားတယ် I usually eat a bowl of spicy mohinga in the living room as breakfast ကျွန်တော်မနက်စာကိုများသောအားဖြင့် mohinga ဆက်ဆက်တစ်ပွဲကိုဧည့်ခန်းထဲမှာစားတယ် I usually eat a bowl of spicy mohinga in the living room as breakfast while watching the news ကျွန်တော်မနက်စာကိုများသောအားဖြင့် mohinga ဆက်ဆက်တစ်ပွဲကိုဧည့်ခန်းထဲမှာသတင်းကြည့်နေစားတယ် In the morning, I usually eat a bowl of spicy mohinga in the living room as breakfast while watching the news. မနက်ခင်းမှာကျွန်တော်မနက်စာကိုများသောအားဖြင့် mohinga ဆက်ဆက်တစ်ပွဲကိုဧည့်ခန်းထဲမှာသတင်းကြည့်စားတယ် ဒါတော့ကျွန်တော်တို့ sentence expansion ပေါ့နော်ဝါကြတွေကို check ထွင်ပြီးတော့ကျွန်တော်တို့ရေးသားခြင်းပဲဖြစ်ပါတယ်ခင်ဗျာဝါကြတွေကိုဟို simple ကနေပေါ့နော်ရှင်းရှင်းရနေပြီးတော့နောက်ကနေအချိန်ပြဖို့တွေနေရာပြဖို့တွေထည့်ပြီးတော့ဟိုဘယ်လိုပြောမလဲ sentence ကိုရှေ့ပြအောင်ဒါမှမဟုတ်လိုချင်တဲ့အဓိပ္ပာယ်ရောက်အောင်ဒီဖြည်းဖြည်းချင်း check ထွင်ပြီးရေးသားခြင်းဖြစ်ပါတယ်အစားထိုးပြီးသုံးစွဲကြည့်ပါခင်ဗျာကျေးဇူးတင်ပါတယ်